ဒီနေ့မှာတော့ graphic designer တွေအတွက်ရော photo editor တွေအတွက်ရောအသုံးဝင်မယ်နည်းလမ်းလေးတစ်ခုကို sharing လုပ်ပေးခြင်းပါတယ်အဲ့ဒါကတော့ photo retouch လုပ်နည်းများစွာတဲ့မှာအလွယ်ကူဆုံးနဲ့အဆင့်နည်းနည်းနဲ့တကယ်ကောင်းမွန်တဲ့ result ကိုဖြစ်စေတဲ့နည်းလမ်းလေးတစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူလိုက်ကြည့်လိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်ကဒီပုံလေးကို retouch လုပ်မှာဖြစ်ပါတယ်ဆိုတော့ဒီပုံမှာဆိုလို့ရှိရင်ဒီပထမဆုံးအနေနဲ့ဒီအမဲဆက်တွေကိုဖြောက်ပေးရမယ်အမဲဆက်တွေကိုဖြောက်တဲ့အခါမှာကျတော့လုံးဝပျောက်သွားတဲ့အထီးပုံစံမျိုးမဟုတ်ဘဲနဲ့နည်းနည်းလေးအသားအရည်လေးညီသွားတဲ့အထီးလောက်ကိုပဲကျွန်တော်ဖြောက်မယ်ဖြောက်ပြီးလို့ရှိရင်နောက်တစ်ဆင့်ကကျွန်တော်တို့ဒီ skin ကို smooth ဖြစ်အောင်လုပ်ရမယ်ဆိုတော့ဒီပုံကိုပထမဆုံးအနေနဲ့ကျွန်တော်အမဲဆက်ဖြောက်မယ်ဆိုတော့ဒီမှာသတိထားမှာကကျွန်တော်ပုံကိုပြင်တဲ့အခါမှာ original ပုံလုံးဝထိလို့မရပါဘူးဆိုတော့ကျွန်တော်တို့ဒီဟာကို control G နဲ့ copy ယူလိုက်မယ်ယူပြီးတော့ဒီကောင်ကိုကျွန်တော် dashboard remove လို့ကျွန်တော်ရေးလိုက်မယ်ပြီးတော့ keyboard ကနေ G ကိုကျွန်တော် shortcut G ကိုယူပြီးတော့ spot hill red tool လေးနဲ့ကျွန်တော်ဒီအမဲဆက်လေးတွေကိုအမဲဆက်လေးတွေအမာယိုလေးတွေကျွန်တော်လိုက်ပြီးတော့ဖြောက်လိုက်မယ်ဒီနေရာမှာကျွန်တော်တို့ brush side ကိုလိုတလို့ချိန်လို့ရပါတယ်ပထမဆုံးအနေနဲ့အမဲဆက်လေးတွေဖြောက်ပြီးလို့ရှင် skin smooth ဖြစ်အောင်လုပ်ရမှာအဲ့တော့ဒီအစင်လေးကိုကျွန်တော်နည်းနည်းလေးကြော်လိုက်မယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီအဆင်းရနေပြီးတော့ကျွန်တော်ဒီအဆင်းရနေပြီးတော့ဒီအထိကိုရောက်သွားပြီဆိုတော့ဒီနားမှာလို့ချင်းဒီနေရာလေးကနည်းနည်းလေးဆိုးနေတယ်ဆိုးတဲ့နေရာလေးကိုကျွန်တော်နည်းနည်းလေးပဲဖြောက်လိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ spot healing red 2နဲ့သုံးလို့လည်းရတယ်အဲ့တော့ကျွန်တော်ဒီကောင်ကိုဘေးကအသားလေးနဲ့ဖြည့်လိုက်မယ်ဖက်2လေးနဲ့ကျွန်တော်ဒီကောင်ကိုဘေးကအသားနဲ့ဆွဲဖုံးလိုက်မယ်ဟုတ်ပြီဆိုတော့ကျွန်တော်တို့တွေပထမဆုံးအနေနဲ့ဒီလိုအနေထားကနေပြီးတော့ဒီလိုဖြစ်သွားပြီကျွန်တော်တို့ဒီမှာရှိတဲ့ spot လေးကိုဖြောက်လိုက်တဲ့ဒီလိုအနေထားကိုရောက်သွားပြီဒီလိုအနေထားကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့အောက်မှာဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်ထပ်ပြီးတော့ဖြောက်လိုက်အောင်ဟုတ်ပြီကျွန်တော်တို့ပထမဆုံးအနေနဲ့ဒီလိုအနေထားနေပြီးတော့ဒီလိုအနေထားဖြစ်သွားပြီဆိုတော့ဟုတ်ပြီကျွန်တော်တို့ဒီဟာကိုဒီလောက်ထိပဲထားမယ်ပြီးတော့ skin smooth ဖြစ်သွားအောင်ထပ်ပြီးတော့ကျွန်တော်တို့ဒီကောင်ကို control G နဲ့ copy ယူလိုက်မယ်ယူပြီးတော့ဒီဟာကိုretouch လို့ပေးလိုက်မယ်retouch လို့ပေးလိုက်မယ်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့က smart object ပြောင်းလိုက်မယ် right click နှိပ်ပြီးတော့ smart object ပြောင်းလိုက်မယ်ပြောင်းလိုက်ပြီးတော့သူ့ကိုဒီ layer panel တွေကနေပြီးတော့ vivid light ကိုပြောင်းချိန်လိုက်မယ်ချိန်ပြီးတော့သူ့ကို image ထဲကနေပြီးတော့ adjustment invert ပြောင်းလိုက်မယ် control I shortcut က control I နဲ့ invert ပြောင်းလိုက်မယ်ပြီးလို့ရှိရင်ဒီလိုဖြစ်သွားမယ်ပြီးရင်ကျွန်တော်တို့ကဒီဟာကို skin smooth ဖြစ်အောင် filter တွေကနေ other high pad ထည့်ရမယ် okay high pad ထည့်တဲ့အခါမှာ high pad တန်ဖိုးကကျွန်တော်တို့ပုံတွေထားလို့မရဘူးဘာလို့လဲဆိုတော့ပုံတစ်ပုံနဲ့တစ်ပုံရဲ့ resolution ကွာမယ်ပြီးတော့ size ကွာမယ်ဆိုတဲ့အတွက်ဒီဟာကိုကျွန်တော်တို့ကဒီကို smooth ဖြစ်ချင်တဲ့နေရာကို
ပုံမှန်ဖြစ်ချင်တော့ဒီမျက်နှာရဲ့ဒီမျက်နှာကိုစမှုဖြစ်ချင်တာပေါ့နော်မျက်နှာကိုစမှုဖြစ်ချင်နေတာဖြစ်တဲ့အတွက်ကိုလိုချင်တဲ့အနေအထားတစ်ခုကိုအမောက်ကိုကျွန်တော်တို့ကထားရမယ်အမောက်ကိုအများကြီးထားမယ်ဆိုလို့ရှိရင်ဒီလိုဖြစ်သွားမယ်ဆိုတော့ဒီမှာဆိုလို့ရှိရင်ကိုကြည့်လို့ရတယ်ဘယ်လိုအနေအထားလောက်စမှုဖြစ်ချင်တာလဲဆိုလို့ရှိရင်ကိုကထားလိုက်မယ်ထားပြီးလို့ရှိရင် okay လေးနဲ့ okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တို့ကစမှုဖြစ်သွားပြီထပ်ပြီးတော့သူ့ကိုကျွန်တော်တို့က filter တွေကနေပြီးတော့ blur Gaussian blur လုပ်လိုက်မယ်ဒီမှာဆိုလို့ရှိရင်သူ့ရဲ့တန်ဖိုးကခုနကကျွန်တော်တို့ဒီ hyper နဲ့ပြောင်းပြန်ဖြစ်သွားမယ်သူကျတော့များလေဒီကပျောက်သွားလေပေါ့ဆိုတော့သူ့ကို short ရမယ်ကို smooth ဖြစ်ချင်တဲ့အနေအထားသူ့လိုပဲပထမတစ်ခုလိုပဲ smooth ဖြစ်ချင်တဲ့အနေအထားကိုထားလိုက်မယ်အဲ့တော့သူကျတော့နည်းလေပို့ပြီးတော့ smooth ဖြစ်လေ okay ဒီအနေထားလိုက်ထားမယ်ဒီမှာကျွန်တော်တို့ချက်သတိထားမှာကကျွန်တော်တို့ဒီမှာ smooth ဖြစ်အောင်လုပ်လိုက်တဲ့အတွက်ဒီပေါ့နော်အမောင်ဘက်အချမ်းဖြစ်အမောင်ဘက်နေရာတွေကနှာခေါင်းပေါက်တို့ပါးစပ်တို့ဒီလိုအမောင်ဘက်နေရာတွေကြတော့တို့ကဒီလို color တွေဝင်သွားတဲ့အတွက်ဒီကောင်ကျွန်တော်တို့က right click နှိပ်ပြီးတော့ blending option ခေါ်လိုက်မယ် blending option ကိုခေါ်ပြီးကျွန်တော်တို့ဒီကောင်လေးကို alter နဲ့ဖိပြီးတော့ဒီဘက်ကိုဖိဆွဲလိုက်မယ်ဆိုတော့ဒီမှာဆိုလို့ရှိရင်ဒီနှာခေါင်းပေါက်တွေပါးစပ်ပေါက်တွေကပြန်ပေါ်လာတယ်ပြန်ပေါ်လာပြီးဒီဘက်မှာလည်းဒီလိုပဲ alter နဲ့ဖိပြီးတော့ပြန်ပြီးတော့ဒီဘက်ကိုဆွဲရမယ် okay ဒီလောက်ဆိုလို့ရှိရင်ရပြီokay နှိပ်လိုက်မယ်ပြီးရင်ဒီကောင်ကျွန်တော်တို့က layer mask ယူလိုက်မယ် layer mask ယူပြီးတော့ keyboard ကနေ control I ဆိုပြီးတော့ input ပြောင်းလိုက်မယ်ကျွန်တော်တို့ကဘာလို့ input ပြောင်းလိုက်လဲဆိုလို့ရှိရင်ဒီမှာကပထမတော့ကိုမလိုချင်တဲ့နေရာတွေပါ smooth တွေဖြစ်နေတယ်ဒီကိုကကျတော့ layer mask လုပ်ပြီးတော့ input ပြောင်းလိုက်တယ်ပြီးလို့ရှိရင်ကျွန်တော် brush tool နဲ့ကိုလိုချင်တဲ့နေရာတွေကိုပဲ brush tool နဲ့လိုက်ပြီးတော့ကျွန်တော်ပုတ်လိုက်မယ်ပေါ့ဒီမှာဆိုလို့ရှိရင် opacity ကိုတရားထားလိုက်မယ် flow ကိုကျွန်တော်20လောက်နဲ့ကျွန်တော်ပုတ်လိုက်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ပထမလိုပဲ brush size ကိုလိုချင်သလောက် size ကိုအရွယ်အစားကိုအသေးအကြီးလုပ်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တော်တော်လေးမျက်နှာလေးက smooth ဖြစ်သွားပြီဒီနားလေးတို့ brush size ကိုကျွန်တော်တေးသေးလေးထားပြီးတော့သူ့ရဲ့ space လောက်ပဲကျွန်တော်တို့က brush size ကိုယူပြီးတော့ opacity ကိုကျွန်တော်နည်းနည်းပြန်လျှော့မယ်ဒီမှာကိုလိုချင်တဲ့လောက်အထိကိုလိုချင်တဲ့ပုံစံရအောင်ဒီကျွန်တော်တို့ကဒီမှာ brush နဲ့လိုက်ပြီးတော့ပုတ်လို့ရတယ်โอเคဒီလောက်ဖြစ်သွားပြီဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ဒီ layer တွေအကုန်လုံးကိုပေါင်းလိုက်မယ်ပေါင်းပြီးတော့ layer အသစ်တစ်ခုခေါ်လိုက်မယ်အဲ့တော့ keyboard ကနေ control alter shift e နဲ့ကျွန်တော်တို့ layer အသစ်တစ်ခုခေါ်လိုက်မယ်ဆိုလို့ရှိရင်ဒီ layer တွေကပထမလုပ်ခဲ့တဲ့ဟာတွေကဒီတိုင်းကြံခဲ့ပြီးတော့အားလုံး margin ဖြစ်ပြီးတော့တစ်ခုဖြစ်လာတယ်ပြီးလို့ရှိရင်ဒီဟာကိုကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်သူ့ကိုလည်းကျွန်တော်တို့ smart object လုပ်လိုက်မယ် smart object လုပ်ပြီးတော့ကျွန်တော်တို့ဒီ filter တွေကနေပြီးတော့ shortcut က control shift e camera raw filter ကိုကျွန်တော်တို့သွားမယ်ကျွန်တော်တို့ကဒီမှာမျက်နှာ skin က smooth ဖြစ်သွားပြီဘာထပ်လုပ်မလဲဆိုတော့မျက်နှာမှာတို့အရေပြားမှာ skin texture တွေရှိတယ်ပေါ့နော်ဒီမှာလို့ skin texture ကျွန်တော်တို့ကထပ်ထည့်မယ် skin texture ထပ်ထည့်မယ်ဆိုလို့ရှိရင်ပထမဆုံးနဲ့ texture ကိုကျွန်တော်တို့ကနည်းနည်းလေးပြန်လျှော့မယ် clarity ဒီကောင်လေးကိုလည်းကျွန်တော်တို့ကပြန်လျှော့မယ်ပြီးလို့ရှိရင်ဒီလေးတွေကိုဝင်မယ်
ဒီလေးထဲမှာရှပ်ပန်းနည်းကိုကျွန်တော်တို့နည်းနည်းလေးတင်လိုက်မယ်ပြီးရင် okay လိုက်မယ်โอเคပြီးလို့ရှိရင်ကျွန်တော်ကဒီ filter တွေကိုပဲသွားမယ် filter တွေကိုသွားပြီးတော့ဒီရှပ်ပန်တွေကိုသွားပြီးတော့ m sharp mat ဆိုတာလေးကိုရှိတယ် m sharp mat ကိုကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကအမောင်းကိုကြိုက်တဲ့လောက်ထည့်လို့ရတယ်ဒီမှာဆိုလို့ရှိရင် skin texture ကိုပေါ်ရပါတော့များလေ texture လေးဖြစ်လာလေအရေးပြားတဲ့ skin texture လေးဖြစ်လာလေဒီကောင်ကိုလည်းကိုအဆင်ပြေတဲ့လောက်ထားလို့ရတယ်ကျွန်တော်ပထမပြောခဲ့သလိုပဲပုံတစ်ပုံနဲ့တစ်ပုံကိုအမောင်းတွေကိုပုံလေးထားလို့မရဘူးโอเคကျွန်တော်ဒီလောက်ထားလိုက်မယ်โอเคပြီးလို့ရှိရင်သူ့ကိုလည်းပထမလုပ်လို့ layer map အုပ်လိုက်မယ်အုပ်ပြီးတော့ keyboard ကနေ control I နဲ့ကိုလိုချင်တဲ့နေရာကိုပဲဒီတခြားလေးတွေကိုဆွဲပြီးထည့်မယ်ပြီးရင် brush tool ယူလိုက်မယ် brush tool နဲ့ opacity 100 flow 20လောက်နဲ့ပဲဒီ layer map မှာကျွန်တော်တို့ကသွားပြီးတော့ foreground color ကိုအဖြူအောင်ထားမယ်ဖြူအောင်ထားပြီးတော့ layer map နဲ့ brush tool နဲ့ကျွန်တော်တို့ လိုက်ပြီးလိုချင်တဲ့နေရာလေးတွေပဲတခြားလေးတွေကိုထည့်မယ်ဒါဆိုရင် skin texture လေးလည်းပါသွားပြီโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအစင်လေးကပြီးသွားပြီအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီလိုပုံစံကနေကျွန်တော်တို့ဒီလိုဖြစ်လာမယ်ပြီးလို့ရှိရင်ဒီလိုဖြစ်လာတယ်ပြီးရင်တခြားလေးတွေထည့်လိုက်တော့ဒီလိုဖြစ်သွားတယ်โอเคဒါဆိုလို့ရှိရင်အလွယ်ကူဆုံးနဲ့အမြန်ဆုံး reset လုပ်နည်းလေးဖြစ်ပါတယ်โอเคနောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆောင်ကြမယ်